ဒီနေ့ဝါကျိုမင်္ဂလာဆောင်ရာဒီမှာအချစ်ရေးတွေကန်ခေနေလားဒါဆို Quezon Village မှာရှိတယ်ထိုင်းလူငယ်တွေနဲ့ခီးသွားတွေကြားမှာနာမည်ကြီးပြီးတော့သွားရောက်တဲ့ကူတွေအချစ်နဲ့ဖေရမှာသွားစုတောင်းကြမယ် Central Hall နဲ့နေပြီးတော့ BTS စစ်လုံး station မှာဆင်းလိုက်ရင် exit 1တော့မဟုတ်6ကနေထွက်လိုက်တာနဲ့ Quezon Village တဲ့ကိုဝင်ပြီးတော့ lift နဲ့လေးလွှာကိုတန်းတက်သွားရုံပဲနော်မော်ထဲဝင်လိုက်တာနဲ့လမ်းညွန်ဆိုင်ပုတ်တွေလည်းတောက်လျှောက်ရှိတာမို့သွားရတာအရန်ကိုအဆင်ပြေရနော်ဒီနေ့ဖေရမှာစုတောင်းရင်လေအချစ်ကန်ကောင်းချက်တွေကိုစီရောက်လာတယ်လို့ယုံကြည်ကြတော့လေ single တော်များများပေါ့နော်ဒီနေရာမှာလာရောက်စုတောင်းကြတယ်အရေးကြီးဆုံးရုပ်ရဲ့ချက်လေးတစ်ခုရှိသေးရဲ့နော်ပန်းရောင်နဲ့ဆိုပို့ပြီးတော့မှစုတောင်းတည်ရလို့ယုံကြည်ကြတယ်ပေါ့နော်ဘာလို့လဲဆိုတော့ပန်းရောင်ကအချစ်နဲ့ဖေရရဲ့ကန်ကောင်းချင်းစွမ်းအင်တွေဖြစ်လို့ပေါ့နော်အဲ့ကိုသွားရင်ပန်းရောင်လေးကိုပြီးတော့မှသွားကြနော်ကဲ FA အပေါင်းတို့ပန်းရောင်အင်ဂျီလေးနဲ့ပန်းရောင်ကတော့ပွဲလေးကပ်ပြီးကိုယ့်ရဲ့အနာကက်အခြေရေးအတွက်လိုချင်တာလေးတွေသွားစုတောင်းလိုက်တော့ပြီးတော့စုတောင်းချင်ရင်လွယ်လေးပဲနော်နှစ်ဖေရနာလေးတင်ကတော့ပွဲလေးဝယ်ပြီးတော့မှစုတောင်းလို့ရတယ်ပြီးရင်ဖျောင်းတိုင်တိုင်နဲ့အမွေးတိုင်ကိုးတိုင်ကိုစိုက်အားလုံးပြီးသွားရင်တော့ရှာပန်းလေးကိုရေကန်ထဲမှာမျောဖို့တော့လိုမယ်နော်စိတ်ကအပေါင်းတို့ချစ်ချင်းတွေနဲ့နီးစပ်လာစေဖို့ဆိုလိုင်းဆွဲအားကောင်းရုံတွေမှာကဖုန်းခေါ်ခလေးတက်တာတဲ့မင်္ဂလာမြန်မာစင်ကမရှိမဖြစ်ပဲနော်